မင်္ဂလာပါဒီနေ့ကျွန်တော်တို့ Creo သင်ခန်းစာလေးမှာတော့ကျွန်တော်တို့ exercise 4မှာဆွဲခဲ့တဲ့ 3D model ကိုကျွန်တော်တို့ drawing အနေနဲ့ exercise တွေလုပ်ကြည့်မှာဖြစ်ပါတယ်เนาะဒါကို annotation တွေကျွန်တော်တို့ထည့်တဲ့အခါမှာ dimension တွေထည့်တဲ့အခါမှာเนาะဒီလိုပုံစံလေးဖြစ်နေမယ်အဲ့ဒါလေးကိုကျွန်တော်တို့ drawing လေးလုပ်ကြည့်မယ်เนาะ drawing exercise 4ပေါ့เนาะ exercise 4နဲ့လုပ်ကြည့်မယ် exercise 4ဒီမှာကားတဲ့ model ကိုယူမယ်เนาะ landscape A3 okay general view no combine state เนาะ do not prompt ကိုနှိပ်မယ်เนาะ no combine state okay ပေးမယ်အဲ့ဒီခါမှာကျွန်တော်တို့နေရာကို click တစ်ခုချလိုက်မယ်เนาะဒီနေရာမှာ click ကြပါပြီအဲ့ဒါဆိုရင် scale ကိုကျွန်တော်တို့ချိန်နိုင်မယ် 0.5 လောက်ထားနိုင်မယ် okay apply okay 0.5 ထားတဲ့ခါမှာလည်းသေးနေဆိုရင် 0.7 เนาะ apply เนาะလောက်ထားကြည့်မယ်ပြီးရခါမှာကျွန်တော်တို့ view type ကိုဒီမှာ original view လုပ်မယ်original view ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒါကို front အနေနဲ့သုံးကြည့်မယ် front ဆိုရင်ဒီလိုဖြစ်သွားတယ်မှန်တယ်ကျွန်တော်ဒီ front လိုလေးလိုချင်တယ် okay view display ကိုကျွန်တော်ဒီမှာ header နဲ့သုံးကြည့်မယ် apply เนาะဒါကို none နဲ့သုံးကြည့်မယ် apply ကျန်တာရအဆင်ပြေရ okay ထားလိုက်မယ်เนาะပြီးရင်ဒါကိုနှိပ်လိုက်မယ်ကျွန်တော် projection view ထုတ်ကြည့်မယ်ဒီမှာ projection view ထုတ်ပြီးရင်ဒါကို projection view ထုတ်မယ်ဒါကို projection view ထုတ်အဲ့ဒါကိုကျွန်တော်တို့ဒါအောက်ကနေချမယ်ဘာလို့ဒီနားမှာအဲ့ဒါ 3D model တခုဒီမှာထည့်ရင်ဖြစ်တယ်เนาะအဲ့တော့ဒီဟာကိုအောက်ကိုချလိုက်မယ်ပြီးရင်ဒီဟာကိုview display ကို header ကိုသုံးမယ် apply ပြီးတော့ဒါကို none ကိုသုံးမယ် apply okay ဒါကိုလည်းလိုပဲကျွန်တော်တို့ view display เนาะ header ကိုသုံးမယ်ပြီးတော့ none ကိုသုံးမယ် apply okay ရပြီရတဲ့အခါမှာကျွန်တော်တို့ annotate ပေါ့နော် annotate ကိုသွားမယ် show model annotation ဒီမှာ show model annotation မှာဆိုရင်ကျွန်တော်ဒီပုံရဲ့အနေထားရဆိုရင်ကျွန်တော်ဘာလေးရှိမလဲဆိုတော့ကျွန်တော်ဒီမှာ data လေးအရင်ထည့်ဒါလေးဒီဟာလေးဖြစ်မယ်သူကအကုန်စက်ဝိုင်းအပြည့်နဲ့ရှိရလေးကိုပေါ်ပြီးရနော်ဒီမှာတော့ဒါဖြစ်မယ်ဒီမှာဆိုရင်သူထပ်ပြီးတော့ပေါ်မပြီးတော့နော်ဒီမှာဆိုရင်သူထပ်ပြီးတော့ဒီဟာပေါ်စက်ဝိုင်းအပြည့်နဲ့သူထပ်ပေါ်ပြီးရတယ်မှာမရှိတော့ဘူးအဲဆိုရင်အားထားလိုက်တော့ရပြီပြီးရအခါမှာကျွန်တော်ဒီဟာ dimension တက်မယ်ပြီး dimension နဲ့တော့ဒါကို dimension တက်မယ်ပြီးရင် dimension နဲ့ဒါကို dimension တက်မယ်သူကဒီမှာကျတော့ dimension နဲ့အကုန်ပြည့်စုံသွားတဲ့အခါမှာဒီမှာတက်မပြီးအောင်နော် apply ရမယ် cancel လိုက်မယ်နော်ဟုတ်ပြီအဲ့ဒီခါမှာဆိုရင်ကျွန်တော်ဒီမှာ dimension ဥစ္စာတွေကို clean နဲ့လုပ်လိုက်မယ်ဒါလေးအကုန်လုံး pause လိုက်မယ် pause လိုက်မယ် clean နဲ့လုပ်လိုက်မယ်ဒါကို 0.5 ဒါကိုကျွန်တော် 0.4 ထားလိုက်မယ်နော် 0.4 ထားမယ်ဒီမှာ create snap line ကိုကျွန်တော်ပို့လိုက်မယ် apply လိုက်မယ်သူ့လိုဖြစ်သွားပြီ okay လိုက်မယ်နော် okay လိုက်မယ်ဒီမှာဆိုကျွန်တော်ဒါကိုပွင့်နေတယ်အားပေးလိုက်မယ်နော်ပေးလိုက်မယ်အဲ့ဆိုရင်ဒါဆိုရင်အဆင်ပြေသွားပြီနော်ပြီးရင်ဒါလေးကိုကျွန်တော်တီးလိုက်မယ်ဒါတွေကိုအသွန်းထွက်နေဥစ္စာတွေပေါ့နော်နောက်ပြီးတော့ဒီရှိနေတဲ့ဥစ္စာကိုကျွန်တော်ဒီမှာမထားရနဲ့ဒီမှာထားလိုက်မယ်နောက်ပြီးတော့ဒီ diameter ပေါ့ဒီ diameter တွေကိုလည်းကျွန်တော်ကြိုက်တဲ့နေရာမှာရွှေ့လိုက်မယ်နော်ဒီဥစ္စာကိုကြာကျွန်တော်ဒီဘက်ကိုလှည့်လိုက်မယ်နော်ပြီးတော့လှည့်လိုက်မယ်အဲ့ဒါအောင်မှထပ်ပြီးတော့ကျွန်တော်ဒီဟာလေးကိုသုံးလိုက်မယ်ဒါလည်းလိုပဲဒါလေးကိုသုံးလိုက်မယ်နော်ပြီးရင်ဒါကိုလည်းလိုပဲဒီဥစ္စာကိုလည်းကျွန်တော်စိတ်ကြိုက်အနေနဲ့ချမယ်ဒီမှာဒါကိုလည်းကျွန်တော်ဘယ်အောင်သုံးလဲဆိုတော့ဒါကိုသုံးလိုက်မယ်ဒါကိုလည်း radius ကိုကျွန်တော်ဒါကိုသုံးလိုက်မယ်နော်ဒီဟာပို့ပြီးအမြင်ရှင်းတယ်ပေါ့နော်အဲဒီကမှကျွန်တော်ဒီမှာတစ်ခုပို့နေတယ်တစ်ခုကိုကျွန်တော်ဖြတ်လိုက်ဒီမှာ diameter 12ဆိုရရှိတယ်အဲ့ဒါကိုကျွန်တော်ဒါကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီကိုသွားလိုက်အဲ့ဆိုရင်ဒီမှာ diameter 12ကိုပေါ်သွားတယ်နော်ဒီကဟာပျောက်သွားပြီးတော့ဒီကိုရောက်ဒီကိုသွားလိုက်မယ်အဲ့ဒါကိုကျွန်တော်တို့ဒီလိုပုံစံလေးနဲ့ပေါ်နေတယ်ထပ်ပြီးတော့ပြောင်းမယ်အဲ့လိုမျိုးတွေကိုဒီလိုပုံစံလေးဖြစ်မယ်နော်အားလုံး3ခုဖြစ်ပြီးရင်ဒီ scale ဆိုတဲ့ဥစ္စာကိုကျွန်တော်တို့ရွှေ့မယ်ဒီမှာအဲ့မှာမသေးကြသေးဘူးဆိုရင်ကျွန်တော်တို့ဒီမှာ feature တစ်ခုချင်းစီကို dimension တွေရှိတယ်အဲ့ဒါကိုကျွန်တော်ပေါ်လို့ရတယ်ဒီမှာ show dimension ဆိုတော့နော် show dimension တစ်ခုချင်းစီကိုကျွန်တော်ပေါ်လို့ရတယ်ပြီးတော့ grid ပေါ့နော်အဲ့ grid ကလည်း show dimension ကျွန်တော်အဲ့ grid ကဘယ်မှာပေါ်ရင်အကောင်းဆုံးဖြစ်မလဲအဲ့ grid ကဒီမှာပေါ်လိုက်မယ်သူအထူကလိုမှဖြစ်တယ်နော်ပြီးတော့ whole ပေါ့နော် whole show dimension whole ကိုပေါ်မယ်ဆိုတော့
ပိုးကကျွန်တော်ဘယ်ကနေဖောက်ထားလဲဆိုတော့ဒီမှာဖြစ်တယ်ဒီမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာနှိပ်ကြည့်လိုက်အဲ့ဒါဆိုရင်ဒီမှာပေါ်သွားပြီနော်ဒီမှာအတိုင်းတာတွေသူ့ပေါ်သွားပြီဒီမှာ h2 တခုရှိသေးတယ်ဒါကို show dimension h2 ကဘယ်ဟာဖြစ်မလဲဆိုတော့ဒီနားဟာဖြစ်အဲ့တော့ကျွန်တော်ဒီမှာနှိပ်ကြည့်လိုက် okay အဲ့ဒါဆိုရင်ဒီမှာပေါ်သွားပြီနော်ဒီမှာပေါ်သွားပြီဝေးဒီ diameter ကကျွန်တော်ထပ်ရှိပြီးသားဆိုမထည့်တော့ထပ်မထည့်တော့နော်ဒီမှာပြည့်စုံသွားပြီဒါကိုကျွန်တော်ဒီ25အောင်မထည့်ရနဲ့ဟိုဘက်ဒီဘက်နှစ်ခုကိုထည့်လိုက်မယ်နော်ဒါကိုထည့်လိုက်ပြီးမှအလဲအောက်ကိုနှုတ်ကြည့်လိုက်ရင်ဒါအဖြစ်ထွက်မှာလေနော်ဒါကိုသုံးလိုက်မယ်ဒီဥစ္စာကဘယ်အောင်ပြောရလဲဆိုတော့ကျွန်တော်မသိဘူးဆိုမသိကြဘူးဆိုရင်ဒီနောက်တစ်ခုမှကျွန်တော်ပြောင်းပြီးထည့်ကြည့်မယ်နော်နောက်တစ်ခုမှပြောင်းပြီးထည့်ကြည့်ရကောင်မှာဒီဟာကိုပြောတာဖြစ်ဒီဟာကိုပြောတာဖြစ်အဲ့တော့ဒီမှာပိုးအစီအဒီမှာကျွန်တော်တက်လိုက်မယ်နော်ကျွန်တော်ဒါကိုဒီမှာတက်လိုက်โอเคအဲ့ဆိုရင်ကျွန်တော်ဒီတစ်ခုကိုလည်းဒီမှာပြောင်းပြီးတက်ကြည့်လိုက်မယ်ဒီပုံမှာတက်မယ်ဆိုအဲ့ဆိုရင်ကျွန်တော်ဒါကိုဒီပုံမှာတက်လိုက်မယ်နော်15ကိုလွှတ်လိုက်မယ်အဲ့ဆိုရင်ဒါကိုကျွန်တော်အကုန်လုံးရှင်းလိုက်မယ် clean နဲ့ dimension လုပ်လိုက်မယ်ပြန်လုပ်လိုက်မယ် apply လိုက်မယ်နော်အဲ့ဆိုရင်သူအကုန်လုံးကိုဒါပြန်ပြီးတော့ရှင်းထုတ်ပေးသွားပြီနော်ရှင်းထုတ်ပေးသွားပြီရှင်းထုတ်ပေးတာတဲ့မှာကျွန်တော်မကြိုက်တာရှိရင်နည်းနည်းလောက်ထပ်ပြင်လိုက်မယ်နော်အကုန်ပတ်ကားမဖြစ်ဘူးအဲ့တော့ကိုပြင်နေတဲ့အောင်နည်းနည်းဒီထပ်ပြင်လိုက်ရင်တော့ပိုးပြီးပိုးကောင်းသွားပြီနော်ပြီးရင်ဒီ15ကိုလည်းကျွန်တော်ဒီဘက်ကိုပဲရွှေ့လိုက်မယ်ပြီးရင်ဒါကိုအပေါ်တင်လိုက်မယ်ဒီမှာအညီတင်လိုက်မယ်ဒီမှာနည်းနည်းရှုပ်နေတယ်အဲ့ဆိုရင်တစ်ခုကိုဒီဘက်တူလိုက်မယ်အဲ့မှာဒီ15ကိုရှုပ်နေရဆိုရင်ဒီ15ကိုရှုပ်နေတယ်ဒါကိုဖျက်လိုက်ပြီးတော့ဒီဥစ္စာရဲ့ကွာဝေးကိုထည့်လိုက်မယ်ဒါရဲ့ပဲကျွန်တော်ထည့်လိုက်အဲ့ဒါရဲ့အကွာဝေးကိုထည့်လိုက်မယ်အဲ့ဆိုရင်ရပါပြီနော်အဲ့ဒါရဲ့ကွာဝေးထည့်လိုက်တယ်ဆိုရင်ဒီ48ရဲ့နော်ဒီတန်မိုးလည်းသိတယ်ဒီတန်မိုးလည်းသိရတယ်ဒီဟာလည်းသိရဖြစ်လို့အကုန်လုံးသိနေ15 30မှာ45ဆိုဒီဥစ္စာလည်းဒါသိသွားပြီလေနော်အဲ့တော့မှထပ်ပြီးတော့တေးကြခြင်းသေးတယ်ဆိုရင်ပေါ့တေးကြခြင်းတယ်ဆိုရင်ဒါကိုထပ်ပြီးတော့ထည့် control နဲ့ဒါလေးကိုထည့်ဒီ15နဲ့ပုံစံရှုပ်နေအဲ့ဒါကိုဖျက်လိုက်အဲ့ဆိုရင်rollလေးကိုရှင်းသွားပြီနော်အဆင်ပြေသွားပြီနော်အဲ့ကောင်ကကျွန်တော်နောက်ထပ်ဒီမှာ 3D view တစ်ခုကိုထည့်လိုက်မယ် 3D view အဲ့မှာကျွန်တော် scale ကို scale 0.7 ထားလိုက်မယ် apply လိုက်မယ် view display ကိုကျွန်တော်တို့ shady width နဲ့ထားမယ်ဒါကိုတစ်pointနဲ့ထားမယ် open လုပ်မယ် okay လုပ်နော်ပြီးရင်တော့လည်းအပေါ်တင်လိုက်မယ်နော်ရှင်းသွားပြီးရင်ဒီဥစ္စာတွေကိုကျွန်တော်တို့ဒါကို projection arrow တွေထည့်လိုက်မယ်နော်ပြီးရင်ဒါကိုလည်း projection arrow ကျွန်တော်ထည့်လိုက်မယ် projection arrow ထည့်လိုက်ပြီထည့်ပြီးရခါမှာကျွန်တော်ဒါကိုဒီကိုလုပ်လိုက်မယ်ပြီးတော့ဒီမှာရှိရင်အဲ့ဒါကိုလည်းကျွန်တော်တို့ဒါကိုဒီကိုလုပ်လိုက်အောင်မရှင်းရင်ဒါတွေလုပ်လို့ရတယ်နေရာတွေကိုကိုယ်စိတ်ကြိုက်ပြန်ချိန်လို့ရတယ်နော်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီမှာပုံကအဆင်ပြေသွားပြီလို့ထင်တယ်နော်ဘာမှလိုတာသိမရှိတော့ဘူးဒီမှာ scale ရဲ့ဒီမှာ touch တွေကိုပါတယ်ကျွန်တော်ပြင်ရင်ဆိုရင်ပြင်လို့ရတယ်နော်ဒီဥစ္စာ scale မှာမဟုတ်ဒီ dimension တွေရဲ့ touch တွေကို double click နဲ့တယ်ဘာကိုပြင်ပါလဲဆိုရင်ကျွန်တော်တို့ဒီမှာပြင်နေတဲ့ဥစ္စာတွေကိုနော်ဆိုပါစို့နော်ဒီမှာ format တွေပါမှာပြင်နေတဲ့ဥစ္စာတွေကိုပြင်လို့ရတယ်နော် touch ကိုဒီမှာပြင်လို့ရတယ်နော်ဒီ font ဆိုလို့ဆိုတာမှာဥပမာဆိုကျွန်တော် win font ပေါ့အဲဒီမှာပြင်လို့ရတယ်နော်ဒါပေမဲ့ကျွန်တော်အဲ့ဒါအကုန်လုံးလိုက်မပြင်တော့တာပေါ့နော်အဲ့ဒါကိုလိုက်မပြင်မလွှဲတာဖြစ်တယ်နော်ဒီဥစ္စာကိုကျွန်တော်ပြင်နေတဲ့ဥစ္စာဆိုရင်ဒီမှာ format မှာသွားပြီးကျွန်တော်ဘယ်ဥစ္စာကိုပြင်နေတယ်ပြင်တဲ့ဥစ္စာကိုသွားပြီးပြင်လို့ရတယ်နော် win font ပြန်ကြိုက်တဲ့ဥစ္စာကိုပြင်လို့ရတယ်မှာရွေသားရတယ်ပေးတာကြီးရတယ်လုပ်လို့ရတယ်နော်ပေးတာကြီးရလို့ရဘိုးတွေလုပ်လို့ရတယ်စောင်းတာတွေလုပ်လို့ရတယ်နော်စောင်းတာတွေလုပ်လို့ရတယ်ဘိုးတွေလုပ်လို့ရတယ်ကျွန်တော်ဒါအဲ့ဒါကြီးမပြောတော့နော်အဲ့ဒါကြီးအဲ့လောက်ကြီးဘယ်ပြောမလဲအဲ့လောက်အရေးမကြီးဘူးပေါ့နော်အဲ့လောက်ကြီးအရေးမကြီးဘူးဒါကြီးကဒီဥစ္စာတွေ decoration ဒါ decoration ပိုင်းလို့ခေါ်ပါတော့ decoration ပိုင်းတွေကတကယ်အဲ့လောက်ကြီးခက်ခဲမဟုတ်ဘူးဒါကြီးက Microsoft Word တွေပါသုံးမျိုးပဲဖြစ်တယ်အဲ့တော့ဒါတွေကိုအဲ့လောက်ကြီးမပြောတော့ဘူးเนาะအဲ့တော့ကိုကြိုက်တဲ့ပုံစံနဲ့လိုက်ဖြည့်လိုက်ပေါ့เนาะကိုကြိုက်တဲ့ပုံစံနဲ့လိုက်ဖြည့်လိုက်မယ်ဒါကိုလည်းကျွန်တော်ဖြည့်လိုက်အောင်မယူเนาะအဲ့ဆိုရင်ဒါလေးကျွန်တော်စီးလိုက်မယ်เนาะကျွန်တော်ကိုလိုရင်းတဲ့နေရာတစ်ခုမှာစီးလိုက်မယ်စီးပြီးတဲ့အခါမှာကျွန်တော်အဲ့ဒါကို save as เนาะ save as ဆိုပြီးတော့ဒီမှာ PDF နဲ့စီးမယ် exercise ပို့ပေါ့ကျွန်တော်ဘယ်မှာသိမှာလဲနော် Creo Study ထဲမှာသိမယ် option ပေါ့300 dpi နော်ဒါတွေကိုကိုကြိုက်တာကိုရွေးလို့ရတယ်နော်ကျွန်တော်300ကို recommend ပေးပါတယ် grayscale နဲ့ထားမယ်
ပြီးရင်ဒါကိုလည်း round နဲ့လုပ်စေချင်တယ် round ဒါကိုလည်း round လိုက်မယ်ပြီးရင် OK ပေးလိုက်မယ် OK မယ် OK ထပ်ပေးမယ်ခဏဆောင်းလိုက်မယ် PDF file သူ create လုပ်နေနော်ပြီးရကောင်သူပေါ်လာလိမ့်မယ်နော် gray scale နဲ့လုပ်တာဖြစ်တဲ့အတွက်ဒီမှာအောက်က construction line အောက်ကဥစ္စာလေးတွေကအတွင်း hidden line လေးတွေက gray scale နဲ့ဖြစ်တယ်နော်ဒါဆိုပို့သိနေပါတယ်နော်ဒီမှာကျွန်တော်ပြောင်းခဲ့တဲ့ဥစ္စာလေးမှတ်မိမယ်ထင်ပါတယ်ဒီမှာ win font နဲ့ပြောင်းခဲ့တာလေနော်သူ့ရဲ့ default အနေနဲ့ဒီလိုပဲ clear type နဲ့ပဲသူဖြစ်တယ်အဲ့ဒါကို win font နဲ့ကျွန်တော်ပြောင်းခဲ့မှာ logo နဲ့လေးဖြစ်သွားတယ်ဒါတွေကပြောင်းလို့ရတယ်ချိန်လို့ရတယ်စာတွေလည်းရွယ်သားတွေဘိုးတွေအပေါင်းတွေတော့ဒီမှာလေးလုပ်ခဲ့တယ်ဒါတွေနော်လုပ်လို့ရတယ်နော်မလုပ်တော့ဘူးကျွန်တော်တို့ဒီမှာအဲ့ဥစ္စာကြီးမပြောတော့ဘူးနော်အဲ့ဆိုရင်တော့ကျွန်တော် exercise 4ကို drawing ပုံလေးထုတ်ကြည့်ရလေးကိုနားလည်သွားလိမ့်မယ်လို့ထင်ပါတယ်နော်လုပ်ကြည့်လို့လည်းအသိပေးလိမ့်မယ်ထင်ပါတယ်ကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်